အမေမိင်္ဂလာပါဗောမြမှာ Facebook ပေးနဲ့ရေချိုးချန်နယ်ကနေပြီးတော့နေထွေးစွာနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ကမ္ဘာကြီးပေါ်မှာကိစ္စရဲ့တစ်ခုကိုပဲလူအများပြားပြုလုပ်လို့ရှိကြပြီးအဲ့ဒီတဲကမှလူနည်းနည်းတော့ကပဲတရုတ်ချွတ်ချွတ်နဲ့အောင်မြင်ပေါင်းမြောက်ပြီးတော့မှကနဝင်တွင်တက်ကြတာပါကိတာစာပေသိပ္ပံပညာအက္ခစအစရှိသဖြင့်ပေါ့အဲ့ဒီထဲမှာဘောလုံးကွင်းလေတန်လူကြီးဆိုတဲ့အလုပ
ွေးစီပြီးတော့လူအများရဲ့ဒေသသမို့ကိုခံယူခွင့်ရရှိခဲ့တဲ့လူတစ်ယောက်တော့ပေါ်ပေါက်လာခဲ့မှုပါတယ်။သူကတော့ကတုံးပြောင်ပြောင်အရက်ရှိရှိမျိုးလုံးပြုတ်ပြွတ်ကြည့်တက်လို့ဂျိုသားကြီးတို့နာမည်ပြောင်ပေးထားခံရတဲ့ကော်လီနာဆွဲအီတလီလူမျိုးကြီးပဲဖြစ်ပါတယ်။ဒီနေ့ရဲ့ဗီဒီယိုထဲမှာတော့အဆိုပါကန်ဒဝင်လူကြီးရဲ့ဘဝကောက်ကြောင်းကိုတိုင်တလောက်လေးရှာဖွေပြီးတော့ရေးချက်ပြသွားမှာဖြစ်ပါတယ်။သူရဲ့ငယ်ဘဝဟာတခြားသောအီတလီလူငယ်လေးတွေလိုပါပဲ။ဘိုလော့နာရဲ့လမ်းမတွေပေါ်မှာဘောလုံးတစ်လုံးနဲ့အတူဖြတ်တန်းနဲ့တခြားတစ်ဖက်မှာတော့မူလာတန်းနဲ့အလဲတန်းကျောင်းသားဘဝရဲ့အတော်ဆုံးကျောင်းသားတစ်ယောက်ဖြစ်ကြီးပြင်းလာတာပါ။သူဟာကစားပွဲတွေကိုခရီးတစ်လုံးနဲ့မောင်းနေသူမလုံးဖြစ်ခင်ကတည်းကသူ့ရဲ့အယံမောင်းနဲ့တန်မာမှုကြောင့်နောက်ခံကစားသမားဖြစ်ဘောလုံးလောကတွေကိုဝင်ရောက်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့ဘောလုံးသမားဘဝမှာသူ့ရဲ့အရင်ချင်းကိုရှာဖွေမတွေ့ရှိခဲ့တဲ့အတွက်သူ့ရဲ့အသက်18နှစ်အရွယ်မှာပဲဒန်လူကြီးတစ်ယောက်ဖြစ်လာဖို့အဆုံးဖြတ်ခဲ့တာပါ။သူဟာဒန်လူကြီးတစ်ယောက်ဖြစ်လာဖို့လိုအပ်တဲ့အရင်ချင်းတွေအတွက်တနက်နေ့တစ်ခုပြီးတစ်ခုတက်ရောက်ခဲ့ပြီးတော့သူ့ရဲ့အသက်မွေးကြလုပ်ငန်းတစ်ခုကိုစတင်ခဲ့ပါတယ်။ဒီစာမျက်နှာမှာတော့သူဟာဆက်ဆံခြင်းမှာပဲအောင်မြင်မှုရရှိခဲ့ပြီးဒေတာရင်းပြန်မွေးရဲ့အမြင့်မားဆုံး level တစ်ခုကိုစေချောသက်ဘဝမှာနေမယ်ဆိုင်ကနိုင်ငံတာဖြစ်ပါတယ်။ကော်လီနာဟာတစ်ဖက်မှာဝါသနာတစ်ဖက်ကဝမ်းစာဆိုသလိုမျိုးတစ်ဖက်မှာဒန်လူကြီးအလုပ်ကိုလုပ်ကင်နေငါနေတစ်ဖက်မှာတော့ပညာရေးလမ်းကြောင်းကိုလည်းအတိတ်ဆုံးမခံခဲ့ပဲနဲ့အသက်24နှစ်အရွယ်မှာပဲစီးပွားရေးပညာပွဲကိုရယူနိုင်ခဲ့ပါတယ်။အသက်30အရွယ်မှာတော့ဖီရာလူဝီဂျီကော်လီနာရဲ့နာမည်ကုန်တဲ့ဟာစတဲ့တပိုးတိုးလာခဲ့တာမို့လို့အီတလီရဲ့အမြင့်မားဆုံးအဆင့်ဖြစ်တဲ့စီရီ A နဲ့စီရီ B ပွဲစဉ်တွေမှာကြီးကြပ်ဖို့အတွက်ကံလန်းခံလာရပါတယ်။တစ်ဖက်မှာလည်းအလိုပီစီယားလို့ခေါ်တဲ့ယောဂတစ်မျိုးကြောင့်သူ့ရဲ့စပင်တွေအကုန်လုံးဆုံးရှုံးလိုက်ရပါတယ်။ဒီအတွက်ကရုံးပြောင်ပြောင်နဲ့ကွေးနဲ့မှာပတ်ပြေးနေတဲ့ပတ်လိုက်မှုကင်းတဲ့အဆုံးပြည့်ချက်တွေချမှတ်ပေးနေတဲ့သူကိုအမေရိကန်အက်ရှင်ဇာတ်ကားတွေကဇာတ်ကောင်ဖြစ်တဲ့ကိုချက်ဆိုပြီးတော့နာမည်ပြောင်းပေးထားတာဖြစ်ပါတယ်။1990ပြည့်နှစ်များမှာတော့သူဟာအီတလီဘောလုံးလောကရဲ့ထိတ်တန်းကွင်းလှည့်တန်းလူကြီးဖြစ်လာပြီးဒီရည်သွေးတွေကြောင့်ပဲသူဟာဖီဘာရဲ့တရားဝင်အသီးမတ်ပြုတ်ကွင်းလှည့်ဒန်လူကြီးတယောက်ဖြစ်လာခဲ့ပါတယ်။ဒီလိုမျိုးဖေဘာရဲ့တရားဝင်အသီးမတ်ပြုတ်ဒန်လူကြီးဖြစ်လာခဲ့တာကြောင့်သူကြည်ကြက်ခဲ့ရတဲ့ပွဲစဉ်တွေဟာအီတလီမြေပြင်ပအထိရောက်ရှိလာခဲ့ပါတယ်။အဲဒီနောက်မှာတော့သူဟာဂျိုပြားလီပေါ်ကအကြီးမားဆုံးသောပွဲစဉ်တစ်ချို့ကိုကြည်ကြက်ခွင့်ရခဲ့ပါတယ်။ဒီထဲမှာမှချန်ပီယံလိဖိုင်နယ်ပွဲစဉ်တွေကဂန်ဝင်းဖိုင်နယ်ပွဲတစ်ပွဲဖြစ်ခဲ့တယ်။မန်ချက်စတာယူနိုက်တက်ကနာကျင်စရာအချိန်ပေါ်မှာ2-0သွင်းယူပြီးဘိုင်းမြူနစ်အသင်းကိုကျော်ဖြတ်ပိုဆွဲခဲ့တဲ့ပွဲစဉ်တစ်ပွဲလည်းပါဝင်ခဲ့ပါတယ်။နေပေါင်းများစွာကြာပြီးမှတော့အဆိုပါညရဲ့အလောက်ကိုနှမျိုးနှစားမှတ်မိနေတဲ့အကြောင်းကိုကန်ဝင်ကြီးကသတိတရပြန်ပြောင်းပြောဆိုသွားပါတယ်။သူတို့ရဲ့ဒုတိယဂိုးသွင်းလိုက်တဲ့အချိန်မှာမန်ချက်စတာယူနိုက်တက်ပရိသတ်ရဲ့တုတ်ပြုံမှုကတော့မယုံနိုင်စရာပါပဲ။သူတို့ရဲ့အတန်တွေကချင်းတဲ့ဟိမ့်တန်မျိုးကိုဖြစ်နေရ။ဘိုင်ယန်ကစားသမားတွေဘက်မှကြတော့အဲ့ဒီဂိုးသွင်းခံလိုက်ရတော့အကုန်လုံးအယုတ်ကျုပ်ပြတ်ဖြစ်ပြီးတော့ကွင်းထဲကိုလဲကြကုန်ကြရော။ပြောင်းရွှေ့မှုနဲ့ဝမ်းနည်းမှုကြားကခြားနားမှုပါဗျာပြီးတော့စူပလာကြီးကိုဝမ်းနည်းတဲ့မျိုးလုံးနဲ့လှမ်းကြည့်နေတဲ့လိုသားမာတီယက်စ်ပုံစံအားလုံးကတော့လုံးဝမမေ့နိုင်စရာပါပဲဒါကတော့ကော်လီနာရဲ့အမတ်ရအစကားတွေဖြစ်ပါတယ်ဒီကနေဝင်တန်လူကြီးရဲ့အထွတ်ထိပ်ကာလဟာနောက်ထပ်3နှစ်အကြာမှာပဲထပ်မံရောက်ရှိလာပါတယ်ဖီဘာဟာ2000နှစ်ကမ္ဘာဖလားဘောလုံးပွဲကြီးမှာသူ့ကိုတာဝန်ယူခိုင်းခဲ့တာဖြစ်ပါတယ်။ရိုနယ်ဒိုကြီးရဲ့တုံတူလောက်တဲ့အစွမ်းပြမှုတွေနဲ့ဘရာဇီးတင်းကဂျာမနီတင်းကိုပိုဆွဲခဲ့တဲ့အဆိုပါပွဲစဉ်ပြီးမှကော်လီနာရဲ့အမည်နာမဟာကန်ဝေးမြောက်ဆိုသောနာမဝိသေသနာတစ်ခုပါပိုးတွဲကက်ချီလာနိုင်ခဲ့ပါတယ်။ဒါပြင်သူ့ရဲ့နာမည်ဟာဘောလုံးရုပ်မှာဩဇာညောင်းလာခဲ့ပြီးဂျပန်ကုမ္ပဏီကိုနာမီကသူ့ရဲ့ပုံကိုသူတို့ရဲ့ Pro Evolution Soccer 3နဲ့ Pro Evolution Soccer 4တို့မှာကာဗာတင်တဲ့ချီကိုဖြစ်ခဲ့ပါတယ်။ဒါပြင်သူဟာ IFFAS ကနေပေးအပ်ချင်းမြင့်နဲ့ကပအကောင်းဆုံးကွင်းလည်တန်လူကြီးစု6နှစ်ဆက်တိုက်ရရှိခဲ့ပြီးသမိုင်းတစ်ခုကိုလည်းရေးထိုးနိုင်ခဲ့ပါတယ်။သူ့ရဲ့တကိုယ်တော်ဂုဏ်သိက္ခာတရားဟာတလောင်းနဲ့တည်းရက်တက်မနေပါဘူး။သူဟာ CDA တင်တာအကောင်းဆုံးတန်လူကြီးစုကိုလည်း9ချိန်တိုင်တိုင်ရရှိခဲ့ပါတယ်။
ဒါပေမဲ့ကျွေးတဲ့အတင်းကိုဘဟုပြုထားတဲ့လုပ်ပွဲအရှုပ်တော်ပုံကြီးမှာသူ့ကိုယ်ပါအပြစ်ပေးတင်တယ်လို့အတန်းလေးထွက်လာခဲ့တာကြောင့်2009ခုနှစ်မှာတော့သူချင်းမြန်ဒူလိုင်းအလုပ်ကနေအပိတိုင်အနာယူသွားခဲ့ပါတယ်။ကော်လင်နာဟာကိုယ်စီပြည့်နှစ်နောက်ပိုင်းနဲ့2010ခုနှစ်အစောပိုင်းကာလတွေမှာကမ္ဘာအကြီးဆုံးထုတ်ကုန်ပစ္စည်းတွေကြော်ညာလူသားတွေကတယောက်ဖြစ်လာခဲ့ပါတယ်။2012ခုနှစ်မှာတော့သူဟာအီတလီယာဖုတ်ဘောဟောဖိန်းမှာကွန်ပျူတင်ခံခဲ့ရပါတယ်။ကော်လီနာဟာအီတလီစစ်တပ်မှတာဝန်ထမ်းဆောင်ခဲ့ပူသူဖြစ်တဲ့အတွက်ထိုးစင်ကအတွေ့အကြုံတွေကိုကွင်းထက်မှာပြန်လည်အသုံးချခဲ့ပါတယ်။သူဟာမျက်ခင်းပြန်ထက်ရောက်ရှိတာနဲ့သူပြစ်တင်ချမရမယ့်ဘောလုံးသမားဟာနာမည်ကြီးလားနာမည်မကြီးဘူးလားမရှိတော့ပါဘူး။အားလုံးဟာဒန်းတို့ဖြစ်သွားပြီးတော့လုံမီးရဲ့အရာအတွက်အထိုက်အတန့်နဲ့ပေးဆက်ရမှုမျိုးကိုပဲသူ့စီကနေရရှိသွားတော့မှာဖြစ်ပါတယ်။ဒီလိုမျိုးသူရဲ့ဗမလိုက်တဲ့အဆုံးဖြတ်ချက်တွေနဲ့ပွဲကိုအကောင်းဆုံးဖြစ်အောင်ထဲချောင်းပေးလေးရှိတဲ့အရေးချင်းတွေကြောင့်နာမည်ကျော်ကြားလာပါတယ်ဆိုရယ်ကစားသမားကြီးတွေကတော့လေးစားသမှုပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဒါပြင်သူဟာဘောလုံးသမိုင်းတစ်လျှောက်မှာကစားသမားကအိမ်ရင်ချင်းလဲဖို့တောင်းဆိုခံခဲ့ရဖို့တဲ့တိုးရဲသောတိုင်လူကြီးလည်းဖြစ်ပါတယ်။2000ကမ္ဘာဖလားမှာအင်္ဂလန်အသင်းရဲ့ကစားသမားဒေးဗစ်ဘက်ခမ်းကသူနဲ့အိမ်ရင်လဲဖို့တောင်းဆိုခဲ့ရဖြစ်ပါတယ်။လက်ရှိအချိန်မှာကနွေကြီးကော်လင်နာဟာဖီဘာရဲ့တိုင်လူကြီးကော်မတီမှာအဖွဲ့ဝင်ဖြစ်တာဝန်ထမ်းဆောင်နေတဲ့မျိုးဆက်သစ်တန်လူကြီးတွေကိုသူ့ရဲ့အတွေ့အကြုံတွေကိုဝေမျှပေးနေရင်ဘောလုံးလောကအတွင်းသူ့ရဲ့ဗမလိုက်တဲ့အစိတ်ကိုစီးနင်းပေးနေစေဖြစ်ပါတယ်။ဟုတ်ကဲ့ပါ။နားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့ရဲ့ဗောပြမာ Channel မှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုရှာဖွေတက်ဆက်ပေးဖို့မှာဖြစ်ပါတယ်။ဒါကြောင့်အားလုံးကစောင့်မျှော်ရှုစားအားပေးကြပါအောင်ရှင်။